နံပါတ်1ဉာဏ်ကြည်အကြောင်းပြောပြီးပြီနံပါတ်2အမြင်အာရဏ6ပါးကို့ဖို့အာယုံ6ပါးနဲ့ဆက်စပ်ပြီးတော့လေစိတ္တိဘုရားကရောမြတ်ကြီးကရှုခက်ကိုဟောတော်မူပြန်တယ်ဘယ်လိုဟောလဲသတ္တမတရား၄ခါပတိဧဝံသိခိတဗံနာရူပံဥပါဒိသမိနသမေရူပံတိတဝိညာဏဖွေတိတိယုဟိတေကပတိသခိတဗံကပတိကြောင့်တဲ့ကားကြီးတတမထို့ကြောင့်ဤသန္တာရောမြတ်တွင်၌တည်စဉ်ကြောင့်တဲ့ကားကြီးသည်ယုံဤသောသခိတဗံจิตတံကြောကိုပမျက်အထုပ်ပါဘယ်လိုအထုပ်ရမလဲရူပံရူပယုံကုဏဥပဒိဂံမိငါငါဟံငါရဲ့အတ္တဟုမစွတ်ယူပေအံ့မြင်ကဤဝိညာဏအတိစိတ်ဝိညာဉ်သည်ရူပမည်သည်တံယူပယုံကိုမိ၍သိမေနုယူပယုံကိုအကြောင်းပြု၍သိမေနုညာသောနိကန္တိကိုမိ၍ဖြစ်ပေါ်နေသောဝိညာဏအတိစိတ်ဝိညာဉ်သည်နဝိနသဝိတ္တိမဖြစ်ရပေလတ္တသဗ္ဗတိကြောင့်တရားကားကြီးအတ္တိယေဝံဤတို့လျင်တေသင်ကြောင့်တရားကားကြီးသည်သိခိတဗ္ဗံจิตံဒုက္ခပွားများအထုပ်ပါယူပယုံကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးဌာန်တင်ပြီးတော့ဝိပဿနာရှုပါယူပယုံကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့အလွန်သိမ်မွေးနုညံနေတဲ့နိဂန္ဓိတနာကိုမှီပြီးဖြစ်ပေါ်နေတဲ့အတ္တိစိတ်ဝိညာဉ်မဖြစ်အောင်လည်းจิตံဒုက္ခပွားများအထုပ်ပါဆိုပြီးတိုက်တွန်းတယ်အလားတူပဲအတန်အနတ်အယတာအတွေ့အဋ္ဌိဓမ္မသဘောခေါ်တဲ့ဉာဏ်နဲ့အာယုံတွေကိုလည်းဆက်လက်ပြီးမိန့်ကြတော်မူပါတယ်ဒီတော့အပြင်းအာရဏကဘယ်နှပါးလဲ6ပါးရူပယုံသတ္တယုံခန္ဓာရတ္တယုံဘုဒ္ဓဘာယုံဓမ္မယုံဆိုတဲ့အာယုံ6ပါးကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတော့ဝိပဿနာရှုပါရှုလိုက်တဲ့အပိုင်းမှာသောအပြင်းအယအပြင်းအယုံ၆အပြင်းအရဏ၆ပါးအယုံ၆ပါးကိုအကြောင်းပြုပြီးအလွန်သိမ့်မွေ့တဲ့နိဂါတိတဏှာဖြစ်ပေါ်လာခဲ့ရင်လေဒီနိဂါတိတဏှာလေးမဖြစ်သည့်တိုင်အောင်ဝိပဿနာဘာဝနာကမ္မထံဘင်္ဂညာအစရှိတဲ့အထက်ပိုင်းဝိပဿနာဘာဝနာဉာဏ်ဒီကိုလည်းဆက်လက်ကျင့်ကြံကြုပ်ပွားများအထောက်ပါဆိုပြီးတော့ဒီလိုတိုက်တွန်းထားတယ်ဒီယူပယုံစရှိတဲ့အပြင်းအယရဏအာယုံ6ပါးကလည်းသူတို့ကြီးတက်တက်ဖြစ်နေတယ်ဆိုအားရှိသလားမရှိဘူးနော်ယုကလယုဘယုံတတ္တယုကနရတ္တယုံဘုဒ္ဓဘယုံဆိုတဲ့ဒီအာယုံယုတ်ကြီးကယုကလအနေနဲ့သာဖြစ်ပါတယ်ဒီတော့ယုဘယုံပါတဲ့ယုကလကိုယုဘယုံကိုဥတည်ပြီးတော့ဓာတ်ခွဲပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်းတင်ပြီးတော့ဝိပဿနာရှုရတယ်အလားတူပဲတတ္တယုံပါနေတဲ့ခန္ဓာယုံရတ္တယုံဘုဒ္ဓယုံဘယုံပါနေတဲ့ယုတ်ကလတိကိုလည်းသိသိပြီးဒီယုတ်ကလတိတက်ခွဲပြီးတော့ယုတ်ပရမတရားတွေကိုသတ္တယုံကဏ္ဍဝရတယုံဖွတ်တော်ဘာယုံတွေကိုဥတည်ပြီးတော့ဝိပဿနာဘာဝနာကမ္မထံစီးပြန်ပြရပါတယ်အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုတ်တန်တည်ပြီးတော့ဝိပဿနာရှုပွားပြရတယ်ဓမ္မယုံစင်းဝင်ကတော့ဒီနေရာမှာအတွင်းအာယရဏယုတ်အာယရဏ၅ပါးအပြင်ယုတ်အာယရဏ၅ခုပဲဆိုကြပါစို့ခုနှစ်ခုပဲနော်ရူပယုံတတ္တံကနရတယုံဖွတ်တဘယုံဖွတ်တဘယုံကပထဝီဒေသောဟောရောဖြစ်နေတယ်။အဲဒီယုံတရားတွေကလွှဲရင်ကျွင်းကြံနေသေးတဲ့ဒုက္ခမယုတ်အမိရတဲ့ဝိပဿနာဉာဏ်ဖြင့်ရှုကောင်းတဲ့ယုံတရားတွေရှိကြတယ်။အဲဒီယုံတရားတွေကိုလည်းဓမ္မယုံလို့ခေါ်တယ်။နောက်တစ်ခုစိရိသိအလုံးကိုလည်းဒီနေရာမှာတော့ဓမ္မယုံအမြင်အာရဏလို့ခေါ်ပါတယ်။ခုနကအတွင်းအာရဏစိရိနဲ့မှဘွေမနောအကြည့်တက်ကိုဥစားပေးပြီးရှုတော်လဲကျန်နေသေးတဲ့မနာရဏအမိရနေတဲ့စိတ်အလုံးကိုလည်းရှုဖို့ညွှန်ကြားထားပါတယ်။အလားတူပဲဒီဓမ္မယုံမှာတော့စိတ္တိအလုံးဖြစ်ပါတယ်။စိတ္တိတို့မြည်သည်စိတ်နဲ့ခြင်းပြီးမဖြစ်နိုင်ဘူးစိတ်တို့မြည်သည်စိတ္တိနဲ့ခြင်းပြီးမဖြစ်နိုင်ဘူး။မဖြစ်နိုင်တဲ့အတွက်စိတ်ကိုရှုပါဆိုရင်မကင်းစကောင်းသောဤအဖြစ်စိတ္တိလည်းပါတယ်။စိတ္တိကိုရှုပါဆိုရင်မကင်းစကောင်းသောဤအဖြစ်စိတ်လည်းပါတယ်။ဒီစိတ်စိတ္တိတွေမှာဝိတိစိတ်နဲ့ဝိတိမောစိတ်ဆိုပြီးနှမျိုးရှိတော့ဝိတိစိတ်တွေကိုရှုခြင်းဝိတိစိတ်စဉ်တန်းရှုပွားသုံးသပ်ပြရပါတယ်ဝိတိမောစိတ်ဖြစ်တဲ့စိတ်တွေကိုရှုခြင်းလည်းဝိတိမောစိတ်တို့ရဲ့ပုံစံအတိုင်းပဲစနစ်ကျရှုပွားသုံးသပ်ပြရပါတယ်နော်ဒီတော့ဒီနန္တရားတွေကိုရှုခြင်းတဲ့ပုဂ္ဂိုလ်က
ဘယ်လိုရှုရမလဲဆိုတဲ့ရှုခွင့်နဲ့ပတ်သက်ပြီးမြင်မြန်ဖို့ရန်အတွက်အကြောင်းပေါ်လာတယ်အရှင်သာရိပုတ္တရာကိုရောမြတ်ကြီးရှုပွားတော်တော်မူတဲ့ထုံးတရားကိုဒီဥပရိပန္နတပါဠိတော်အနုဘရသုတ်တံမှာပဲဖော်ပြထားပါတယ်သန္တန်တရားတွေကိုတလုံးစီတလုံးစီလက္ခဏာရေသုံးတန်ကျင်ပြီးအနုဘရဓမ္မဝိပဿနာဤအဖြစ်ရှင်သာရိပုတ္တရာကိုရောမြတ်ကြီးကဝိပဿနာရှုပွားသုံးသတ်တော်မူကြောင်းကိုဘုရားရှင်ကိုရောနိုင်ကဝန်ခံပြီးဟောကြားတော်မူပါတယ်သောသုတ်တမအထကရံကအရှင်သာတိပုတ္တရာဂရောမြတ်ကြီးသည်ဘာကြောင့်ဒီလိုရှုနေကြလဲဆိုတော့ကိုအကြောင်းပြထားတာကဝိထာရမဏပရိဂိတတာယဝိထုနဲ့အာယုံကိုပူတွဲသိသိပြီးမှရှင်သာတိပုတ္တရာဂရောမြတ်ကြီးသည်ဝိမန္တနာဘောင်နာကမ္မထံကိုစဉ်းစားတော်မူတဲ့အတွက်ကြောင့်ယခုကဲ့သို့ရှုပါသုံးသတ်တော်မူနိုင်ခြင်းဖြစ်တယ်ဆိုပြီးဒီလိုရှင်းလင်းတင်ပြထားတယ်ဝိထုဆိုတာကတော့ ద్వార နဲ့ဝိထုကြီးနေရာမှာအတူတူပဲဖြစ်ပါတယ်အာယုံကရူပယုံခုပြောနေတဲ့အပြင်အာယရဏ၆ပါးလို့ခေါ်ဆိုအပ်တဲ့အပြင်အာယုံ၆ပါးဖြစ်ပါတယ်။ဒါ ਈ တော့ဓဝရခေါ်တဲ့အတွင်းအာယရဏနဲ့အာယုံခေါ်တဲ့အပြင်အာယရဏဒီနှစ်ခုကိုပူတွဲသိသိပြီးမှနန္တရားတွေကိုရှုရတယ်။ဆိုလိုတာကသကုဒ္ဒဝရိကနန္တရားတွေကိုမိမိကဝိပဿနာရှုဖို့လုပ်တာချင်းနဲ့ဆိုလို့ရှိရင်နံပါတ်၁သကုအကြည်တ၊နံပါတ်၂ဝေမနောအကြည်တ၊ဒီအကြည်တ ద్వార နှစ်ခုကိုပြိုင်းလူညာနဲ့ထင်းအောင်ဖို့အတွက်သင်ကြည့်ရတယ်။သင်ကြည့်ပြီးတဲ့အချိန်ခါကျတော့မှယုတ်ကလအများစုရဲ့ယူပါယုံအယောင်ကိုလှမ်းပြီးအာယုံယူရတယ်။ထိုယူပါယုံအယောင်ကသကုအကြည်တနဲ့ဝေမနောအကြည်တဒီနှစ်ခုမှပြိုင်းလူရှိရှိရိုက်ခလာတဲ့အချိန်ခါမှာသကုဒ္ဒဝရိကဇောဝိတိစိတ်အစဉ်လေးတွေဖြစ်လာတယ်။ဖြစ်ပေါ်လာတဲ့အချိန်ခါမှာဖတ်တာကိုဥဒေ၍ဖြစ်စေဝေဒနာကိုဥဒေ၍ဖြစ်စေအသိစိတ်ဝိညာဉ်ကိုဥဒေ၍ပဲဖြစ်စေမိမိတို့နှိမ့်ချိုက်သလိုဒီတရားသုံးမျိုးတွေကဒီမျိုးမျိုးကိုဥဒေပြီးတော့ဒီဏတရားတွေကိုသိသိပြီးတော့ထိုဏတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်းတင်ပြီးတော့ဝိပဿနာရှုပါသုံးတရားမှာဖြစ်ပါတယ်။ဒီတော့ဒီလိုရှုတဲ့အပိုင်းမှာဝိထုဆိုတာဘယ်လိုနေသလဲမသိဘူး။အာယုံဆိုတာကလည်းဘယ်လိုနေသလဲမသိသိတတ်ဘူး။အဲ့ဒီပုဂ္ဂိုလ်ကနာဂမထံကိုရှုလို့ရှိရင်အောင်မြင်မှုရနိုင်ပါမလား။မရနိုင်ဘူးနော်။အလားတူမဲ့ဇန္နံတရားတွေကိုမိမိကဝိပဿနာရှုခြင်းနဲ့ဆိုလို့ရှိရင်ဥပမာဂျီလင်တော့ပါနေတဲ့အာနာပါနပရိဘာကနမိကိုအာယုံယူပြီးတော့ဒီဇံကိုမိမိရှုပွားခြင်းနဲ့ဇံပရမဇံဆိုကြဆိုနော်။ဒီဇံကိုပထမဝင်စားရတယ်။ဝင်စားပြီးတဲ့အချိန်ကကြတော့မှနံပါတ်၁ဘွေမနောအကြည်တက်ကိုသိင်းကြည့်ရတယ်။သိင်းကြည့်လိုက်တဲ့အခါမှာဒီဘွေမနောအကြည်တက်ထဲမှာလာထင်နေတဲ့နံပါတ်၁ကျင်းလင်တော့ပါနေတဲ့အာနာပါနပရိဘာကနမိကိုပူတွဲသိင်းကြည့်ရတယ်။သိင်းကြည့်လိုက်တဲ့အချိန်ကကြတော့မှထိုယောဂီပုဂ္ဂိုလ်ကဇာနန်တရားတွေကိုသိင်းတဲ့ပြီးရှုပွားသုံးသပ်ရပါတယ်။ဒီလိုသုံးသပ်တဲ့အပိုင်းမှာဝိသုဒ္ဓိမေအတ္တကရဒုတိယထွေဆံမြင့်နာ222မှာကတော့ဝိတ္တကဒီနိဇာနေကဏိတန်တံမြုပ်တာသဓမ္မလက္ခဏရတ္တိဝန္တိနပရိဂိတ္တဘာဆိုပြီးဒီလိုဖွင့်ထားတယ်။ဝိနဝိဇရပိတိဒုက္ခဧကကရကောတဲ့ဇိုင်ကံ၅ပါးကိုထိုဇိုင်ကံ၅ပါးနဲ့ရှင်တွဲနေတဲ့ဇဏတံမြုပ်တရားတွေကိုရောလက္ခဏရတ္တပိစုပရပရထဏီအဖြစ်သိသိရှုပွားပါဆိုပြီးတော့ဒီလိုညွှန်ကြားထားတယ်။အဲဒီညွှန်ကြားခြင်းနဲ့အညီယောဂီပုဂ္ဂိုလ်ကဒီဇဏတရားတွေကိုရှုတော်မယ်ဆိုရင်နံပါတ်၁ဖြစ်တဲ့ဝေမနောအကြေတ္တနံပါတ်၄ဖြစ်တဲ့ဒုဇံတမာတိရဲ့အရှုကအာယုံဖြစ်တဲ့အာနာပါနပရိဘာကနမိတ္တလိုကျင်လင်တော့ပါနေတဲ့အာယုံဒီဝိထုနဲ့အာယုံတော့ဖို့ द्वार နဲ့အာယုံဒီနှစ်ခုကိုပုဒ်တည်သိပြီးမှဒီဇာနာတရားတွေကိုရှုရမယ်ဒါစည်းကမ်းမယ်နော်အဲ့ဒီစည်းကမ်းအတိုင်းလိုက်လာပြီးပြုကျင့်ခဲ့မယ်ဆိုလို့ရှိရင်ဒီဇာနာတရားတွေကိုရောအလားတူပဲခုနကသကုဒ္ဒဝရိကနန္တရားအစက်ရှိတဲ့ဒီကမ္မဝဆရနန္တရားတွေကိုရောဝိပဿနာရှုမယ်ဆိုရှုတော့ရပါတယ်။သိသိမယ်ဆိုရင်လည်းသိသိလို့ရနော်။ကဲအတွဲအာယရဏ၆ပါးဝိပဿနာရှုခဲ့အပြင်အာယရဏ၆ပါးဝိပဿနာရှုခဲ့ရှင်သာရိပုတ္တရာဂရုမြတ်ကြီးကဟောပြီးတဲ့အချိန်ခါမှာနောက်ထပ်ဘာဆက်ဟောတယ်လဲဝိညာဏတ္တ၆ပါးရှုခဲ့ကိုဆက်ဟောပါတယ်။ဘယ်လိုဟောလဲ။တသမတ္တိယတိကဗတ္တိဧဝံသိခိတဗံနာသကုဝိညာဏဥပါတိဟိတာမိနသမေသကုဝိညာဏနိတိတဝိညာဏဘွိသတိတိအင်ဟိတေကပတိသခိတဖံကပတိကြောင့်တရကကြီးတသမထို့ကြောင့်ယဤသန္တနာတော်များအတွင်း၌တေသိန်းကြောင့်တရကကြီးသည်အင်ဝံဤသောသခိတဖံကြီးကြံကြုတ်ကိုပွားများအထုတ်ပါ
Sakku nidhita, sakku vinyana, sakku vinyana upadiyaita minga ngaha ngaya adahu maswa yubhaya. Minga yi vinyana nidhi vinyana sakku vinyana nidhita. Sakku vinyana dvaita maimo nidho dhimvaito nikadikina gomiyo nidho vinyana vinyana nasa vizadima piya vilata. Iti ehohi ito lente te jauntaya ka jisi te kita panjita joko pamiya atopa. Sakku vinyengo ngabe ngahabe ngaya atta velo maswayu mito jisya joko pamiya atopa. Velo jiyam le. Sakku vinyengo anisa joko anata lakhanayi tong tante mito vipadana shufa lo sulure. Nataku. Sakku vinyeng abonai alontemwe nunya nede. Jamemo nikaji diago mibi phipo la de adise winye ma phi on la ji jan jago wa mya athoba vipadana nyan ni ko athe pai vipadana nyan ni ko yin yin on josa athoba ma nyan phonya sai di athi athoba lo so lo ba de no ai do sagu winye ko ho ja da lo thoda winye atan ko ti de thoda winye anat ti de kana winye ayata ti de sinwa winye atwe ti buddha ba yong ko ti ni de Kaya vinyin, dhamma dhamma dhyare ko di nita, mano vinyin ko de vinyin, janita vinyin ngamyo ko le sele bhiho pare. Alum bongnito vinyana dhaka vana ko le chaku. Sakku vinyin, loda vinyin, gana vinyin, siwa vinyin, kaya vinyin, mano vinyin so bhiro vinyana dhaka vana pa le chaupa. Alum jabu jare adhengme no. Adhiseko midi, vinyino midi, Siddhita Genji Pshinha Yodhamata Siddhala Mishima. Sakho Vinyanko Shubha Soye. Sakho Vinyanne Shendra Nita Siddhita Jigopha Pudra Vira. Makin Sakangta Ni Aphe Shubha Tungta Bhaya Bhare. Thakha Dachya. Sakho Vinyanke Sakho Vinyanka Sakho Vinyanke Kura Pshitala. Mapshya Bhavu no. Sakho Vinyanka Sakho Vinyanke Kura Pshinha Yodhamata Le Mishima. Shikha Visa Dvara Vazam Mabhava Sakku Vinyanga Pshinhenya Dvashidra Mashivu Sakku Vinyanga Lo Pshila Vishoye Tabrisa Dhanila Udho Ghodde Virisa Jela Salabhi Pshiyo Dhamada Shifara Tijangle Bhadda Bira Virma Adhagara Kore Adhadamini Adhagara Samyana Dongya Gona Dongya Tsaruma Pusu Tarali Punyinina Pabjama Nāsībhāna bhūyṅgā āvodhīti kriyā mṛtātūyā bhūyṅgī āvodhīti Vodhābhāna ābhābhīdvāvā anrāsakū vinyāni vātāmbrīsini vātānīrini vātātāvāni yodhītati nidhātāna vītati Gaiwe bhūyṅgā lepāsīrē suyēn sularākā Bhūyṅgā bhīsītā khodhā sī Nāsūng bhūyṅgā jatā bhūyṅgā Thakura bhūyṅgā Siyā asinsa dhinjā bhūcha lāre nīsini āphi bhūyṅgū bhīsītā kūpē. Yadya bhūyṅ sābhīrā dīlo dhūmē. Toto dhīnyāma bhyolūrā gārā bhūyṅgā āvodhīti yāgā bhūyṅgū lēzīrā sīsūrā gārā bhīsātara vāsān sī kṣipārā. Yūpāyāṁ asāshīrā jībhīsāyāṁ nīgā nāmbī sīnyāna sīklīpē. Āy sīklīgā bhūyṅgū yādvā āng lūlē te. Yadva anlulayde adwa bhuyngu bhisira surago disi gobe atakara niya bhyoya. Siya sinza tinja bhocha lara nisine yakara. Di bhisarara hozan siya shina ganire nalsong phipa dware yadya bhuyngu bhuyngu bhisira sobi dilo dhone. Ke gami kriya manoda duya bhuyngi avati de. Kriya manoda kore di bhisarara hozan sikliga bhuyngu lepa silayde yasire suye. Vodhābhāna ābhābhīdvāvā, vodhābhāna hūtādhu ābhābhīdvāvā, mayaupayatāsaya. Andhra ajjāne sakhu vinyāniva sakhu vinyinai lakā, tamrīsaniva tamrīsainai lakā, tanīraniva tanīrana lakā, dhatavā dīve, nivadaita dī, naudho bhyānsohne lada, hūdho edantana ījau yādi navvesati masītidālīndī. Sakhu vinyama yadantvāme, Dōngho Tāmbarīsāng kōrē āyāngu lakhāne sīmā yadā dōmē dōngho Tāndīrīnā kōrē āyāngu sūsān sīnjē nīrē sīmā yadā dōmē sūdē jītupātīyāma pīnhēgu Ūtō mayāma pīn jītupātī sākū vinyāma lē mayāpū Tāmbarīsāng mālē mayāpū Tāndīrīnā mālē mayāpū Ūtō gūrā nēzōng yāyāma Dōngho
နောက်တနည်းအာယုံကအကရေခင်ရှားနေတဲ့အာယုံအာကောင်းတဲ့အာယုံဖြစ်ခဲ့မယ်ဆိုလို့ရှိရင်ဇောအတိသို့မဟုတ်ဒရာယုံအတိတော်လည်းဆက်ပြီးဖြစ်နိုင်တယ်မရဘူးနော်ဒါကြောင့်သကုဝิญဉ္ဇဉ်ရလို့ဖြစ်လာပြီဆိုရင်ပြောကျင်တာကရှေ့ကကရိယာမနောဋ္ဌလို့ခေါ်ဆိုအပ်တဲ့ပိဿဒရဝဇန်းစိတ်မပါပဲဖြစ်သလားမဖြစ်ဘူးနောက်တကုသကုဝิญဉ္ဇဉ်ရလို့ဖြစ်လိုက်သကုဝิญဉ္ဇဉ်မှာတင်ပဲဝิญစိတ်ဝိတိစိတ်အစဉ်ကရပ်သွားသလားမရဘူးမရတဲ့အချိန်ကကြတော့နောက်ထပ်ဆက်လက်ဖြစ်ပေါ်လာမယ့်စိတ်တွေကမရှုကောင်းတော့ဘူးလားဆိုတော့ရှုရမှာပဲနော်အဲဒါကြောင့်သကုဒရဝิတိတစ်ခုလုံးကိုပဲအတွတ်ဖြစ်တော့ရှုမယ်ဆိုရှုလို့ရတယ်ဒါရင်လားဆိုတော့မကသေးဘူးယုံပါယုံကိုဆက်လက်ပြီးအာယုံယုံနေတဲ့မနောဒရဝိသိတွေကိုလည်းဆက်လက်ရှုလို့ရပါတယ်နော်အဲဒီတော့အဲဒီလိုရှုတဲ့အပိုင်းမှာစိတ်တော်မြည်ပြီးစိတ်တိတ်နေခြင်းပြီးမဖြစ်နိုင်တဲ့အတွက်ရှင်ဘက်စိတ်စိတ်တိတ်ဒီကိုကပို့တွက်ပြီးတော့ဝိပဿနာဘာဝနာကမ္မထံစီးပြန်ပြရပါတယ်ကဲဝိညာဏဓာတ်6ပါးဟောပြီးတဲ့အချိန်ခါကျတော့ရှင်သာရိပုတ္တရာကိုရမကြီးကဘာဆက်ဟောတယ်လဲသတ္တ6ပါးကိုဆက်ပြီးဟောတော်မူပြန်လေတတ္တမတိဟတေကပတိဧဝံတခိတဖံနာသကုတံဖတံဥပါတိယတံဖြင့်နသမေသကုတံဖတနိတိတဝိညာဏဘုဒ္ဓတိတိကပတိကြောင့်တယကတိတတ္တမထို့ကြောင့်ဤအီသန္တရောများအတွင်း၌ဒီသင်ကြောင့်တယကတိသည်ဧဝံဤသောတခိတဖံကြည်ကြံကြောကိုပွားများအထုပါသကုတံဖတံသကုတံဖတကိုနာဥပါဒိယတမိငါငါဟငါရဲ့အတ္တဟုမစွဲယူပေအံမိငါဤဝိညာဏတိစေဝိညာဉ်တိသကုတံဖတ္တနိတိတံသကုတံဖတ္တ၌အလွန်နုညံ့သင်ပေသောတံဘုနိကံတရားကိုမှီ၍ဖြစ်ပေါ်နေသောဝိညာဏဝိညာဉ်တိနာသပုဒ္ဓတိမဖြစ်စေအံဤတိဤသောလျှင်ဣတိဧဝဟိဣသောလေတေသင်ကြောင့်တယကကြည်တိတခိတပံပြင်ကြံကြောကိုဥပမများအထုပါသကုတံဖတ္တကိုလဲငါပဲငါဟာပဲငါရဲ့အတ္တပဲလို့မစွဲယူမိအောင်အနိစ္စဒုက္ခအနတ္တလက္ခဏာဤသုံးထံခြင်းပြီးတော့ဝိပဿနာရှုပါဒီသကုတံဖတ္တကိုအမိပြုပြီးတော့ဖြစ်ပေါ်လာတဲ့အလွန်သိမ်မွေးတဲ့ဤကတိတရားမပြစ်အောင်လဲဆက်လက်ပြီးတော့ဝိပဿနာဘာဝနာကမ္မထံစီးပြန်ပါဆိုပြီးတော့တိုက်တွန်းတယ်ဇဂုတံဖတ်တာကိုတိုက်တွန်းတော့သောတတံဖတ်တာကန္တတံဖတ်တာဇေဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာခေါ်တဲ့ဖတ်တာ၆မျိုးလုံးကိုလည်းဆက်လက်ပြီးမိတူပဲတိုက်တွန်းပါတယ်ဟောကြားပါတယ်နော်ဒီတော့ဇဂုတံဖတ်တာဆိုတာကခုနကဇဂုဝิญဉ္ဇဉ်နဲ့ရှင်တွဲပြီးဖြစ်ပေါ်သွားတဲ့ဖတ်တာကိုဇဂုတံဖတ်တာလို့ခေါ်ပါတယ်အဲ့ဒီဇဂုတံဖတ်တာကသကုဝิญဉ္ဇဉ်နဲ့ရှင်တွဲပြီးဖြစ်ပေါ်သွားတဲ့ဖတ်တာဖြစ်သလိုသောတတံဖတ်တာကန္နတံဖတ်တာဇေဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာဒီဟာနဲ့ပုံစံတူပဲသောတဝิญဉ္ဇဉ်ကန္နဝิญဉ္ဇဉ်ဇေဝဝิญဉ္ဇဉ်ကာယဝิญဉ္ဇဉ်မနောဝิญဉ္ဇဉ်တို့နဲ့ရှင်တွဲပြီးဖြစ်ပေါ်သွားတဲ့ဖတ်တာအမျိုးမျိုးပဲဖြစ်ပါတယ်ဖတ်တာကိုရှုပါလို့ဆိုရင်ဖတ်တာတစ်ခုတည်းဝိပဿနာရှုလို့ရမလားဆိုတော့မရနိုင်ဘူးနော်တလုံးစီတလုံးစီရှုတဲ့အနုဘဒ္ဒဝိပဿနာနည်းဆိုတော့ရှိပါတယ်ဒါကတော့တလုံးစီခွဲရှုတာပဲအခုဘုန်းကြီးပြောတာကကလာပသမ္မာဒရာနည်းယဇဂုတဘဒ္ဒဒီဇဂုတဘဒ္ဒတခုတည်းဖြစ်နိုင်တယ်ဆိုအောင်မရှိဘူးမရှိတော့ရှင်ဘက်စိတ်စိတ်တွေကိုဖတ်တာနဲ့စိတ်တက္ကနာတခုအတွင်းမှာအတူရှင်တွဲပြီးဖြစ်ပေါ်သွားတဲ့စိတ်စိတ်တွေကိုပါပုံထွက်ပြီးတော့ဝိပဿနာရှုပါသုံးခါရပါတယ်ကဲဖတ်တဲ့ချုပ်မျိုးရှုွက်ကိုဟောပြီးတဲ့အချိန်ခါမှာနောက်ထပ်နံပါတ်5အနေနဲ့အရှင်သတိဘုရားကိုရောမြတ်ကြီးကပါဆက်ဟောလေတတ္တမတိယတေကပတိဝန္တကိတဘနကနသကုတံဖတ်တာဇံဝရဏဥပတိယတာမိနသမိသကုတံဖတ်တာဇံဝရဏနေတိတဝိညာဏဘွိသတိတိဧဝဟိတေကပတိတေကိတဘကပဏိကြောင့်တယကကြီးတတ္တမထို့ကြောင့်ဤအီတံတရောများတွေ့၌ဒေသင်ကြောင့်တယကကြီးသည်အေဟောဤသို့တခိတဖန်ပြင်ချံကြောကိုပွားများအထုပါသကုတံပတ္တံသကုတံပတ္တကိုအကြောင်းခံ၍ဖြစ်ပေါ်လာသောဝေဒနာဝေဒနာကိုနာဥပါဒိယတမိငါငါဟငါရဲ့အတ္တဟုမစွဲယူပေအံ့မေငါဤသကုတံပတ္တသာဝေဒနာနေသည့်တသကုတံပတ္တကိုအကြောင်းခံ၍ဖြစ်ပေါ်လာသောဝေဒနာ၌သိမ်ဝေနုညာသောနိကန္တိတဏ္ဏကိုမှီ၍ဖြစ်ပေါ်နေသောဝိညာဏအတိစေဝိညာဉ်သည်နာသဘွေတတိမဖြစ်စေလက်တ
ဒီဒီဝိဟိအိတော်လင်းတင်းတင်းကြောင့်တရားကားကြည့်တဲ့တတိတပ္ပံကြည့်ကြံကြွကိုပွားများအထုပ်ပါစကုတံဖတ်တာဇာဝေဒနာတဲ့စကုတံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာဆိုတာကတော့စကုတော်ရဝိတိမှရှိနေတဲ့ဝေဒနာအလုံးယူပါယံကိုဆက်လက်ပြီးအာယုံယူနေတဲ့မနောဒောရဝိတိတွေမှရှိနေတဲ့ဝေဒနာအလုံးကိုဆလုပ်ပါတယ်ဝေဒနာဒီဝေဒနာတခုတည်းဖြစ်နေတဲ့ဆိုအာရှိပါသလားလို့မြေတော့မရှိဘ
စက်လက်အာယုံယူနေတဲ့မနောလိုရဝိတိမှာရှိနေတဲ့စိတ်စရိတ်နန္တရားစုတွေကအိစ္ဆာဒုက္ခအနတ္တလက္ခဏာရေသုံးတန်းကြည့်ပြီးတော့ဝိပဿနာရှုပါ။အဲဒီလိုရှုတဲ့အပိုင်းမှန်လဲဇဂုတ်တံဖတ်တာကိုအကြောင်းခံပြီးဖြစ်ပေါ်နေတဲ့ဒီဝေဒနာအပေါ်မှာတွေ့တာမှန်မို့နေတဲ့ဏိကန္တိတဏှာလေးကိုလဲကုန်ခန့်သွားသည်တိုင်အောင်ဆက်လက်ပြီးဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုကြီးပြန်ပါဆိုပြီးတိုက်တွန်းထားတယ်အလားတူပဲသောတာသံဖတ်တာသာဝေဒနာခန္ဓာသံဖတ်တာသာဝေဒနာဇီဝသံဖတ်တာသာဝေဒနာကာယသံဖတ်တာသာဝေဒနာမနောသံဖတ်တာသာဝေဒနာခေါ်တဲ့ဝေဒနာတွေကိုလည်းပုံစံတူပဲဆက်လက်ပြီးရှုပါသုံးသပ်ဖို့ရန်အတွက်ညွှန်ကြားပြတော်မူပါတယ်နော်ဝေဒနာ6ပတ်ပြီးတော့ပြီဝေဒနာ6ပတ်ပြီးတဲ့အချိန်ကကြတော့နောက်ထပ်ဓာတ်6ပတ်ကမ္မဋ္ဌာန်းကိုရှင်သာရိပုတ္တရာကိုရောမြတ်ကြီးကဆက်ပြီးဟောကြားတော်မူပြန်တယ်ဘယ်လိုဟောလဲတတမတရားတေကပတိဧဝံတခိတဖံနပထဝီဓာတုဥပါတိတမိနာသမေပထဝီဓာတုနေတိတဝိညာဏဘွေသတိတိဧဝံဟိတေကပတိတခိတဖံကပတိကြောင့်တယကကြည့်တတမထို့ကြောင့်ဤအီသန္တရာတော်များတွင်၌တေသိင်ကြောင့်တယကကြည့်သည်ဧဝံဤသောတခိတဖံကြည့်ကြံကြောကောပွားများအထုပ်ပါပတဝီဓာတုပတဝီဓာတ်ကိုနောဥပါတိသမိငါငါဟငါရဲ့အတ္တဟုမဆွဲယူဝေအံ့မြေငါဤဝိညာဏတိစေဝိညာဉ်တိပတဝီဓာတုနေတိတံပတဝီဓာတ်ကိုနှစ်တမြလို့သောသိမေလူညာသောဏိကတိတနာကိုမြည်ရနေသောဝိညာဏတိစေဝိညာဉ်တိနတ်သဘွေတတိမဖြစ်စေလက်တံဤတိအေဝဟိဤသောလေတေသိကြောင့်တယကကြည့်သည်သခိတဗံကြည့်ကြချုပ်ကိုပွားများအထုပ်ပါပဒဝီတက်ကိုငါပဲငါဟာပဲငါရဲ့အတ္တပဲလို့မစွဲယူပါနဲ့မစွဲယူမိအောင်ဒီပဒဝီတက်ကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်းတင်ပြီးရှုပါအဲဒီလိုရှုတဲ့အပိုင်းမှာပဒဝီတက်အပေါ်နဲ့ကြွတံမမောနေတဲ့အလွန်သိမ့်ဝဲတဲ့ဏိကန္တိတဏှာလေးကုန်ခန်းသည့်တိုင်အောင်ဆက်လက်ပြီးရှင်းတဲ့ချက်ကိုပေါ်မြတ်အထုတ်ပါဆိုပြီးတိုက်တွန်းတယ်ပဒဝီတက်မှရှုကကိုတိုက်တွန်းသလိုအာဘောဓတိသောဓဝါယောဓအာဂတဓာတ်ဝိညာဏဓာတ်ဆိုတဲ့ဒီဓာတ်ဆောင်ပါကိုလည်းဓာတ်၅ပါးကိုလည်းဆက်လက်ပြီးဟောပါရဲအာလုံးပေါင်းလိုက်တော့ဓာတ်ဘယ်နှပါးလဲ6ပါးပထဝီဓာတ်အာဘောဓာတ်ဒိသောဓာတ်ဝါယောဓာတ်ဓာတ်ကြီး၄ပါးအာဂတဓာတ်က1ပါးဝိညာဏဓာတ်က1ပါးပေါင်းလိုက်တော့ဘယ်လောက်လဲဓာတ်6ပါးအဲ့ဒီမှာစကားပြဿနာတစ်ခုပေါ်လာတဲ့အာဂတဓာတ်ဒီပရမတ္တတရားအစစ်မဟုတ်ဘူးသူကရုပ်အတုမျှတာဖြစ်တယ်ယုတ်တုမြတ်ဖြစ်တဲ့ဒီအာဂတတ္တကိုဒီမှာဝိပဿနာရှုပါသုံးသပ်ဖို့ရအတွက်ဘာကြောင့်ခေါ်ရသလဲဒီဘိန်းနဲ့နော်ဒါကောမဟာယဝလောဝါဒတုတ်တအတ္တဂရံမြတ်ကတော့ဥပါဒါရူပဒသနထံဥပါဒါယုတ်ဒီကိုဝိပဿနာရှုပါသုံးသပ်ဖို့ရအတွက်မြတ်စွာဘုရားညွှန်ကြားလိုလို့ဒီအာဂတတ္တကိုထည်သွင်းပြီးဟောကြားတော်မူခြင်းဖြစ်တယ်ဆိုပြီးဒီလိုတဏီဖွင့်တယ်အဲ့ဒီတဏီနဲ့အာရတော်မမူတဲ့အတွက်နောက်တဏီထပ်ဖွင့်တာကတော့အဂန္တတကိုမြင်အောင်ရှုပသုံးကနိုင်တဲ့ယောဂီပုဂ္ဂိုလ်ကဉာဏ်နေတဲ့ယုတ်တရားတွေကိုသုံးဖို့ယုတ်ပရမတရားတွေကိုဆက်လက်ပြီးသိသိမယ်ဆိုရင်သိသိလို့လွယ်ကူတယ်အဲ့ဒီလိုလွယ်ကူတဲ့ဤစနစ်ကိုလည်းမြတ်စွာဘုရားကညွှန်ကြားပြတာလို့တဲ့အတွက်အဂန္တတကိုရှုပသုံးကဖို့ရန်ညွှန်ကြားတော်မူခြင်းဖြစ်တယ်ဒီဘက်ကတော့ဒီယုတ်ပရမတရားတွေကိုလက်တွေ့ရှုနေတဲ့ယောဂီပုဂ္ဂိုလ်များကပိုပြီးနားလည်ပါလိမ့်မယ်နော်ဝိနေကဘုန်းကြီးပြောခဲ့တဲ့အတိုင်းပဲဓာလိမကမ္မထဓာတိလေးပါးကိုအာယုံယူပြီးတော့တမာတိကိုဆက်လက်ထူထောင်လိုက်တဲ့အချိန်ခါမှာအကြည်တအတုံးခက်ဆက်ပြီးဒီအကြည်တအတုံးခက်မှာတည်ကြည့်တဲ့ဓာလိပါးကိုတမာဆက်သိသိပြီးတော့တမာတိကိုဆက်လက်ထူထောင်နိုင်ခဲ့ရင်တမာတိဒီကနေ့စံချင်းမှီလာတဲ့အချိန်ခါမှာအလင်းရောင်လေးကဖြိုးဖြိုးပြက်ပြက်ဖြဲဖြဲဖြဲနဲ့ထွက်လာပြီအဲ့ဒီအချိန်ခါမှာယောဂီပုဂ္ဂိုလ်ကကလတ်ကိုလည်းမမြင်ဖြစ်နေသေးတယ်ဆိုရင်ထိုအချိန်ခါမှာအကတ္တတကိုမြင်အောင်လှမ်းရှုရပါတယ်အကြေးဒီအာဂတတကိုမတွေ့သေးဘူးဆိုရင်ထိုယောဂီပုဂ္ဂိုလ်ကယုတ်ကလကိုမြင်နိုင်မလားမမြင်နိုင်ဘူးဘာကြောင့်လဲအာဂတတဆိုတာကယုတ်ကလတစ်ခုနဲ့တစ်ခု
မယောရှိအောင်ပိုင်းခပေးနေတဲ့အပိုင်းအချာဒေသရက်ကလေးတစ်ခုဖြစ်တယ်။ယုတ်ကလကိုမမြင်သေးတဲ့ပုဂ္ဂိုလ်ကယုတ်ကလတစ်ခုတစ်ခုမှတည်ရှိတဲ့ပထဝီဘောတိသောဝါယောအစိဏယတာဩဇာအစကြီးတဲ့ယုတ်ပရမတရားတွေကိုသိသိလို့ရနိုင်မလား။မရနိုင်ဘူး။ဘာဖြစ်လို့လဲ။ယုတ်ကလမှသူကမမြင်သေးတာ။ယုတ်ကလမြင်တဲ့အချိန်ကကြမှအသာလင်းယောဂီပုဂ္ဂိုလ်ကယုတ်ကလတစ်ခုတစ်ခုအတွက်မှတည်ရှိနေတဲ့ယုတ်ပရမတအတ္တကြီးကိုဆက်လက်ပြီးသိသိလို့ရ။လလန်ကိုကိုသိကြည့်လို့ရမယ်နောက်တစ်ခုဒါကစကုတ္တကကလဒါကသောတတ္တကကလဒါကခန္ဓာတ္တကကလဒါဇီဝတ္တကကလဒါကာတ္တကကလသတိဖြင့်ဒီလိုလဲခွဲခြားလို့ရယုတ်ကလကိုမမြင်လို့အကြည်တအတုံးခဲကြီးတိုင်တွေ့နေရင်ဒါကစကုတ္တကကလပဲဒါကကာယတ္တကကလဒါဘောဝတ္တကကလဒါစိရိသကလဒါဥရဇကလလို့ဒီယောဂီပုဂ္ဂိုလ်ခွဲလို့ရမလားမရနိုင်ဘူးဒါကြောင့်ယုတ်ပရမတရားတွေကိုသိသိတဲ့အချိန်ကမှလွယ်ကူတဲ့ဤစနစ်တစ်ခုကိုညွှန်ကြားလိုတဲ့အတွက်ကြောင့်လဲမြတ်စွာဘုရားကအာကာသတ္တကိုရှုပါသုံးသပ်ဖို့ရန်အတွက်ဟောကြားတော်မူခြင်းဖြစ်တယ်ဆိုပြီးဒီလိုလဲတနည်းရှင်းထားတယ်။အဲ့ဒီဤစနစ်ကိုဖြီးပြီးတော့လဲရှင်သာတိဝတ္တရကုရမြတ်ကြီးကဒီမှာဓတ်ချုပ်ပါကမ္မထံကိုဟောကြားတော်မူခြင်းဖြစ်ပါတယ်နော်။အဲ့တော့ဒီပရဝိတ္တအဘောဓာတိသောတာဝါယောဓာခေါ်တဲ့ဓာတ်တင်ကိုတလုံးစီတလုံးစီဝိပဿနာရှင်းရင်မရှုကောင်းဘူးလားလို့မြေတော့ရှုကောင်းပါလေနော်အနုဗရဓမ္မဝိပဿနာနည်းလို့ခေါ်တယ်သို့တော့ကလပသမ္မတနာနည်းအရပြောမယ်ဆိုရင်ဒီပရဝိတ္တဒီပရဝိတ္တတခုတည်းဖြစ်နေတဲ့စွမ်းအားရှိသလားမရှိဘူးတလေးပါဟအဝိနေဘောကခွဲလို့မရဘူးအမြဲတမ်းတွဲဖြစ်တယ်တွဲဖြစ်ပါလေနဲ့တလုံးမရှုပြီးဇန္တာတွေကိုမရှုဘဲထားမယ်ဆိုလို့ရှိရင်ဘာဖြစ်နိုင်လဲသဗ္ဗံဘိက္ခဝေအနာပိသနာအပရိသနာအဝိရဇယံအပ္ပဇဟံအပ္ပဘောဒုက္ခခရယာဒါကအပရိဇရဏတုတ်တံဆိုပြီးတော့သလယရဏဝက်ကတန်ယုတ်ပါဠိတော်မှာတုတ်တံနှစ်ခုလာရှိပါတယ်။ဟောဘက်ကဣတိယပါဠိတော်မှာလဲသဗ္ဗပရိညာတုတ်တံဆိုပြီးတုတ်တံတစ်ခုလာရှိပါတယ်ပုံစံတူအဓိပ္ပာယ်တူပါပဲနော်။သဗ္ဗံဘိက္ခဝေအနာပိသနာအပရိသနာအဝိရဇယံကထစိတ္တအတ္တဗံဘိက္ခေနာဝိသနာအပရိသနာအာဝိရဇယံတထစိတ္တအာဝိရဇယံအပ္ပဇဟံအပ္ပဘောဒုက္ခခရယာဒါကဟိုတပ္ပပရိညာသုတ်တံမှာတထဆိုတဲ့စကားလုံးလေးတစ်လုံးပို့ပြီးဟောထားတယ်။ဘာပြောတာလဲ။အလုံးစုံသောခန္ဓာ၅ပါးယုတ်တရားနံတရားတွေကိုညာတပရိညာတိရဏပရိညာဗဟာနပရိညာခေါ်တဲ့ပရိညာဉာဏ်ပညာသုံးချက်ဖြင့်ပိုင်းမင်းကြာကြာထွန်းဖောက်မသိခဲ့ရင်မန္တရဝဇ္ဇဒုက္ခရဲ့ကိုယ်ဆုံးရာဖြစ်တဲ့နိဗ္ဗာန်ကိုဘယ်ကြီးနဲ့မှမျက်မှောက်ပြုလို့မရနိုင်ဘူးလို့ဒီလိုဘုရားကဟောထားတယ်။ဟောကြားတဲ့ဒီကိစ္စတော်ကိုဥဒိယပန်းစင်ပြီးတော့ယောဂဝဇ္ဇရပုဂ္ဂိုလ်ဆိုတာအလုံးစုံသောခန္ဓာ၅ပါးယုတ်တရားနံတရားတွေကိုပရိညာပညာသုံးချက်ဖြင့်ပိုင်ပိုင်ခြားခြားသိအောင်ကြိုးစားအထောက်အမယ်ဒီလိုသိမှလည်းမဲ့ဖို့နိဗ္ဗာန်ကိုရရှိမယ်ဆိုပြီးအထက်ကရာကြီးကလည်းဆုံးဖြတ်ထားပါတယ်နော်။အဲဒီဆုံးဖြတ်ရခုမိမိတို့ကခုဓာတ်ကြောင့်ပါကမ္မထံရှုတဲ့အပိုင်းမှာယုတ်လောကမှာပထဝီဓာတ်အဘောဓာတ်တိဇောဓာတ်ဝါယောဓာတ်ခေါ်တဲ့ဓာတ်ကြီးလေးပါးကကလတ်တိုင်းမှာပါတဲ့အတွက်ကလတ်တိုင်းမှာတည်ရှိတဲ့ဓာတ်လေးပါးကိုရှုရပြီဆိုရင်ဒီဓာတ်လေးပါးကိုမိတွေ့ပြီးဖြစ်ပေါ်နေတဲ့ဥပါဒါယုတ်တွေကိုလည်းဝိပဿနာရှုပါလို့ဆိုလိုတယ်ဒါတစ်ချက်နလောကမှာဝิญဉာဏ်တက်ကပြန်ထမ်းတော့အတိစိတ်ဝิญဉာဏ်ကိုဝိပဿနာရှုပါဆိုရင်အတိစိတ်တော့မြည်သည်ရှင်ပဲစတိစိတ်နဲ့ကျင်းပြီးဘယ်လိုမှမဖြစ်နိုင်ဘူးမဖြစ်နိုင်တဲ့အတွက်ကြောင့်အတိစိတ်ကိုဝိပဿနာရှုပါလို့ညွှန်ကြားရင်ရှင်ပဲစတိစိတ်တွေကိုလည်းဝိပဿနာရှုပါလို့ညွန်ကြားတာနဲ့အဓိပ္ပာယ်ချင်းတူနေတယ်တက်ချက်ရှင်ဘက်စိတ်ရှိသိတည်းမှလည်းနှစ်ဆန်းရှိတယ်ဝိတိစိတ်နဲ့ဝိတိမဟုတ်စိတ်ဝိတိစိတ်တွေကိုလည်းဝိပဿနာရှုအောင်မယ်ဝိတိမဟုတ်စိတ်တွေကိုလည်းဝိပဿနာရှုအောင်မယ်ဒီလိုဘုရားရှင်ညွှန်ကြားထားပါတယ်နော်ပေါင်းလိုက်တော့ဓက်ကဓက်ချုပ်ပါတရားဆုံးသွားပြီပထဝီဓာတ်အာဘောဓာတ်ဣဇောဓာတ်ဝါယောဓာတ်အာကာသဓာတ်ဝิญဏဓာတ်ဆိုပြီးဓက်ချုပ်ပါဒါကြောင့်ပါကမ္မထံဟောပြီးတဲ့အချိန်ခါမှာခန္ဓာ၅ပါးရှုွက်ကိုရှင်သာရိပုတ္တရာကိုရောမြတ်ကဆက်လက်ပြီးဟောတော်မူပြန်တယ်။တသမတိယတိကပတိဧဝံသက္ခိတဗံနာရူပံဥပါတိသမိနသမေရူပနိတိတဝိညာဏဘွိတ္တိတိဧဝံဤတေကပတိသက္ခိတဗံခပတိကြောင့်တယကတိတသမတို့ကြောင့်ဤအဤသံဃာတော်များတွင်၌တိသင်္ချောင်းတယကကြီးတိဧဝံဤသောတကိတ္တပကြိဇံကျော်ကုန်ပွားများအထုပ်ပါရူပံရူပခန္ဓာကိုနာဥပတိဧသမြင်ငါငါဟငါရဲ့အတ္တဟုမစွဲယူပေအံ့မြင်ငါဤဝိညာဏတိစေဝိညာဉ်တိရူပနိတိတံယုတ်တရားကိုတွေ့ဓမ္မေမောနေသောသိမေနုညာသောဤကံဒီတနာကိုမြည်ရဖြစ်ပေါ်နေသောဝိညာဏတိစေဝိညာဉ်တိနတ်သဝိသတိမဖြစ်စေလတ္တ
อิติเอวหิอิโสละเยเตติจองตะยกาจิติตะหิตาปัญจังจอกโกปะมะอัธุบะยุทธยาโกงาเวงะหะเวงายอัตตะเวลุมะสเวลันไม่ออดิยุทธยาเจโกอนิสสะทุกขะอนัตตะลักขณะยังต้องดันจิปิรวิปัสสนาชุบา